ဒီမှာရုပ်ရည်ရည်ချင်းမျိုးစုံဖွဲ့ရဲ့ဖြောပြတင်ဆက်မှုဤတွင်ပြီးဆုံးပါပြီ။ကျမတို့ရဲ့ဖြောပြတင်ဆက်မှုကိုလာရောက်ကြည့်ရှုရတဲ့အထူးပဲကျေးဇူးဥပဒေရတင်ရှိပါရှင်။အပိတ်တမ်းများအားလုံးကျမ်းမာချမ်းသာကြပါစေလို့ထွေးမြမာရုပ်စုံဖွဲ့မှာနှုတ်ခွန်းဆက်တာပါရှင်။